တရားတော်တရားခလေးငယ်လေးတွေငိုနေကြတယ်မြေကြီးတွေကိုရန်နာတလို့ပေါ့ဒါပေမဲ့သူတို့အတမထွက်ရှာအောင်အဖိုးအုံနေဘွားကိုအလူအရပြောပြနေကြတယ်နှုတ်ခမ်းကြီးလက်တုံလက်ကလေးတွေလည်းတုံလို့ပေါ့ဒါပေမဲ့သူတို့အတမထွက်ရှာအောင်လူငယ်လေးတွေအိုပြောနေကြတယ်လက်သီးတွေလည်းစုပ်လက်ညိုတွေလည်းတထူးထူးနဲ့ပေါ့ဒါပေမဲ့သူတို့အတမထွက်ရှာနာကျင်လို့ငိုနေရပြီကြောက်ရွံ့လို့အကူညီတောင်းနေရပြီနာကြီးလွန်းလို့ကြင်ဆိုးနေရပြီမြင်ကြပါသလားလို့လမ်းမြှောက်ကြည့်လိုက်တဲ့အခါလက်သုံးချောင်းချောင်းဟန်ဆောင်ခဲ့ကြသူတွေကအထင်းသာမြင်လိုက်ကြရရှာရင်ဂိမ်းဆော့နေကြသူတွေဒါဝိုင်းကလစ်ခဲ့ကြရင်ဇလန်ချီဖို့ကြောင်းပြောနေကြသူတွေဒါကလစ်ဖို့အကြောင်းမေးပြောခဲ့ကြရင်ဒီတော်လင်ကြီးမှာဒီလောက်ထိဆုံးရှုံးခဲ့ရမှာမဟုတ်အခုတော့ Justice ဆိုရဲစကလုံးရဲ့အတိတ်ပဲဟာရေပြင်မှာအယုတ်ရေးလိုက်ခဲ့တယ်လို့ပဲဂိမ်းဆော့ရင်ရေးလိုက်စက်ကအကြောင်းပြောရင်ရည်လိုက်သွားချင်အောင်သွားပြီးရည်လိုက်စားချင်အောင်စားပြီးရည်လိုက်နဲ့လက်သုံးချောင်းထောင်ဟန်ဆောင်မြင့်နဲ့ဖုံးနေကြမှာတွေးအလင်လေးဒင်းရအထက်ထက်နဲ့အမေရေပေါ့တက်လိုက်ပါရောလို့နန္နာချင်းချင်းအော်ခဲ့ရတဲ့အတန်လေးရမကြသေးတဲ့ကာလမှာတော့တိတ်တိတ်ကြီးလေးပဲပြောက်ွယ်ပြေးရရှာOh, the other, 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 the other,